ကနေ့ဒီနေ့ကချင်းပြည်နယ်ကိုပြေးဆွဲနေတဲ့ရွှေဘုံမိုးညင်းရွှေဘုံယထာကြီးစဉ်ကိုနှွေမာလာစတေးရနေ့မှာစတင်ကပြေးဆွဲမှုရနာလိုက်တယ်လို့ကောလင်းဘူရိုင်ရဲ့ဒူကြည်ကြရေမှုဦးခင်စောကပြောပါတယ်။လက်ရှိယထာပြေးဆွဲမှုလုံလုံရဲ့အတွက်ယထာချင်းဖြစ်ကြောင်းဦးခင်စောကအခုလိုပြောပါတယ်။ဒီနေ့ကျွန်တော်တို့ရနာပေးထားတာဒီလူကြီးရွှေဘုံကနေမိုးညင်းကိုပြေးဆွဲတဲ့လောကယထာဖြစ်ပါတယ်။
44ဆိုအဲ့ဒီယထာပါစယ်တင်ဖို့ပါစယ်ကုန်တင်ယထာက၄ဆိုင်ပြည့်စွဲနေတယ်အမှတ်49အဆိုင်ယထာမှာမန္တလေးမှာနှစ်ပါးအထိနှစ်ဆိုင်ပြည့်စွဲနေပြီးပါစယ်ယထာကြီးများလည်း၃ဆိုင်ပြည့်စွဲနေသလိုအမှတ်41အဆိုင်အမှတ်42အဆိုင်လူစီကုန်တင်အမြန်ယထာ၃ဆိုင်ပြည့်စွဲနေတယ်လို့သိရပါတယ်။စကိုင်းတိုင်းဒေသကြီးနယ်မြေတွင်မှာလက်ရှိကုန်တင်ကုန်ဖို့ပြည့်စွဲနေတဲ့ယထာလုံလောက်မှုရှိနေတယ်လို့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာပြည့်စွဲနေတဲ့ယထာတွေလုံလောက်မှုရှိနေတယ်လို့ဥခင်စွာကဆက်ပြောပါတယ်။စကိုင်းတိုင်းဒေသကြီးမှာပြည့်စွဲနေတဲ့ယထာစင်းပေါင်းများစွာရှိနေပြီးပြည့်စွဲခွင့်ရနာလိုက်တဲ့ယထာမှာရွှေဘုံမှမွန်ကြီးအမှတ်39အဆန်မွန်ကြီးမှရွှေဘုံအမှတ်40အဆုံယထာဖြစ်ကြောင်းသိရပါတယ်။